Standalone TV. တော်တမီးတို့အားလုံးပဲမင်္ဂလာပါဒီတပတ် Sunday School Season မှာတော်တမီးတို့အားလုံးနဲ့ပြည်လဲဆုံတွေ့ခွင့်ရလို့ဖျားသခင်ကိုကျေးဇူးတင်ပါတယ်အစီအစဉ်မစခင်အရင်ဦးဆုံးဆုတောင်းစကားအနံ့ကြမယ်နော်ဆုတောင်းကြပါစို့ဖျားသခင်ကျေးဇူးတင်ပါတယ်ဒီကနေ့လည်းဖျားသခင်ကတော်တော်သမီးတို့အားလုံးအတွက်နှုတ်ကပတ်တော်နားထောင်ဖို့ရန်ဒီ Sunday School အချိန်တိုင်းပြင်ဆင်ပေးတဲ့ဖျားသခင်ကိုကျေးဇူးတင်ပါတယ်ဖျားသခင်ကဲတော်တို့တမီးတို့အားလုံးရဲ့စိတ်နှလုံးထဲမှာဖျားသခင်ရဲ့နှုတ်ကပတ်တော်ကြွလာခြင်းအဖြစ်အနာဂတ်ဘဝတတမှာတကယ်တောက်ပတဲ့သားသမီးတွေဖျားသခင်ကျုံနေဖြစ်လာစေဖို့ရန်အတွက်ဖျားသခင်ကမဆပေးသနာတော်မူပါနှုတ်ကပတ်တော်အဖြစ်လည်းမျှော်လင့်ခြင်းတွေဝမ်းမြောက်ခြင်းတွေပျော်ရွှင်ခြင်းတွေလက်ခံရရှိနိုင်စေဖို့ရန်အတွက်ဖျားသခင်ကမဆသနာတော်မူပါဒီတစ်ပတ်နှုတ်ကပတ်တော်နားထောင်ခြင်းအဖြစ်လည်းစိတ်နှလုံးထဲမှာခွန်အားအသေးလက်ခံရရှိနိုင်ပွင့်အတွက်ဖျားသခင်ကမဆပေးသနာတော်မူပါဒီနေ့အစီအစဉ်အားလုံးကိုဖျားသခင်လက်တော်နဲ့ဆက်ကပ်အနေနဲ့ခါမှာယေရှုနာမကိုမြည်ပြည့်စတောင်းဆက်ကပ်ပါတဲ့ဖျားသခင်အာမင်ကဲတတော်သမီးတို့ရေအခုချိန်မှာတော့မူဆယ်မှာရှိတဲ့တငယ်ချင်းတွေကတတော်သမီးတို့အတွက်အကပြပေးတော့မှာဖြစ်ပါတယ်အဲ့ဒီနောက်မှာတော့ဇာမနှစ်ယောက်နဲ့အတူတူအကလေးအစ်စ်တပုတ်ကိုပျော်ရွှင်စွာကကြမယ်နော်အကကပြီးရဲ့နောက်မှာတော့တောင်ကြီးတင်းတော်မှာအမှုတော်ဆောင်နေတဲ့ဆရာအောင်ထွန်းဦးရဲ့နှုတ်ကပတ်တော်ကိုနားထောင်ရမှာဖြစ်ပါတယ်။ဒါဆိုရင်အခုချိန်မှာပဲအစီအစဉ်လေးကိုစလိုက်ကြရအောင်နော်။
တတို့သမီးတို့အားလုံးမင်္ဂလာပါဒီနေ့တတို့သမီးတို့နဲ့အတူတူအနုကပတ်တော်ဝင်ငါဖွင့်ရန်အတွက်အောက်ပြောဖွင့်ရန်အတွက်အချိန်တိုင်းပြင်ဆင်ပေးတဲ့ဖခင်ခင်ကိုဆရာရှိဦးစွာကျေးဇူးတော်ချီးမွမ်းတာဖြစ်ပါတယ်ဒီနေ့တတို့သမီးတို့ကိုဆရာကစံစာထဲမှာရှိတဲ့ပွဲတစ်ခုနဲ့ပတ်သက်ပြီးမှအနုကပတ်တော်ဝင်ငါချင်တာဖြစ်ပါတယ်ဒီပွဲရဲ့နာမည်ကတော့ပတ်တခါပွဲလို့ခေါ်ပါတယ်အင်္ဂလိပ်လိုကျတော့ Passover လို့ခေါ်ပါတယ်P-A-S-S, Passover, over, Passover. ဒီအတိတ်ပဲကဘာလဲဆိုရင်ကြော်သွားတယ်လွန်သွားတယ်ဆိုတဲ့အတိတ်ပဲရတာဖြစ်ပါတယ်တာလို့သမီးတို့ခရစ်စမတ်ပွဲပြီးခဲ့တဲ့ခရစ်စမတ်ပွဲမှာအပြည့်ပြည့်ရှင်းရှင်းပါဝင်ခဲ့ကြလားကိုဗစ်လျောကဖြစ်တဲ့ခါကျတော့အပြည့်မှာပွဲကြီးကြီးမားမားပါဝင်လို့မရပေမဲ့မိသားစုခရစ်စမတ်အိမ်ထဲမှာလုပ်ခဲ့မယ်လို့ဆရာယုံကြည်ပါတယ်ဒီခရစ်စမတ်ပွဲကဘာဖြစ်လို့ခရစ်စမတ်ပွဲဖြစ်လာတာလဲခရစ်စမတ်ပွဲဆိုတာတခင်ယေရှုမွေးဖွားတဲ့ခါမှာခရစ်စမတ်ပွဲဖြစ်လာတာဖြစ်ပါတယ်ဒါဆိုရင်ဒီနေ့ဆရာပြောတဲ့ပတ္တခါပွဲဆိုတာကတော့ခရစ်စမတ်ပွဲမဖြစ်ခင်အရင်ဆုံးဖြစ်တဲ့ပွဲဖြစ်ပါတယ်သူကခရစ်စမတ်ပွဲနဲ့ဆင်တူတဲ့ပွဲဖြစ်ပါတယ်ဒီပွဲတော်အကြောင်းဆရာဒီနေ့ဝင်ကမှာဖြစ်ပါတယ်နော်ဆိုဒီပတ္တခါပွဲဆိုတာကတော့တမဟောင်းကျမ်းစာထဲမှာရှိပါတယ်ခရစ်စမတ်ပွဲဆိုတာကတော့တခင်ရှုမွေးဖွားလာတဲ့နောက်ပိုင်းမှာဒီသမတိကျမ်းစာထဲမှာရှိတာဖြစ်ပါတယ်။ဆိုရင်ခရစ်စမတ်ပွဲကတော့စစ်မှန်သောပွဲဖြစ်ပါတယ်။ပတ္တခါပွဲဆိုတာကတော့အရိတ်ဖြစ်ပါတယ်။ဆိုရင်အရိတ်ကအစစ်လားအရိတ်ကိုပေါ်လွင်စေတဲ့အရာကအစစ်လားဟောတော့တို့သမီးတို့ဒီခရစ်စမတ်ဆိုတဲ့တခင်ရှုခရစ်စမတ်ပွဲတော်ဖြစ်တဲ့တခင်ရှုကရှိတော့ကြောင်းအရေးဖြစ်တဲ့ပတ္တခါပွဲလည်းရှိတာဖြစ်ပါတယ်။ဒါဆိုရင်ဒီပတ္တခါပွဲကဘယ်လိုမျိုးဖြစ်လာလဲ။ပတ္တခါပွဲဘယ်ချိန်မှာစပြုလုပ်လဲ။ဘယ်ချိန်မှာဖြစ်ပေါ်လာလဲဆိုတဲ့အရာကိုဆရာပြောပြချင်တာဖြစ်ပါတယ်။ဟိုးအရင်တုန်းကဒီယောသတ်တည်တယ်နော်။အိမ်မက်ဆရာယောသတ်လေ။နော်ဖျားတဲ့ခင်ပေးတဲ့အိမ်မက်မက်ပြီးမှအသက်ရှင်နေယောသတ်ရှိပါတယ်။ဒီယောသတ်ကတနေ့မှာသူ့အကိုတွေကအေဂုဒူပီကိုကျွန်းအဖြစ်ရောင်းစားလိုက်တယ်။အဲ့ခါမှာသူကအေဂုဒူပီရောက်သွားတဲ့ခါမှာကျွန်းအနေနဲ့နေခဲ့ရတယ်။ဒါပေမဲ့ဖျားရခင်ကယောသတ်ရဲ့အိမ်မက်ကိုဖျားရခင်ကဒီအိမ်မက်အတိုင်းယောသတ်ကိုကောင်းကြီးပေးတဲ့ခါမှာယောသတ်ကတနေ့မှာဒီဝန်ကြီးချုပ်ဖြစ်လာတယ်နော်ဝန်ကြီးချုပ်ဖြစ်လာတယ်နော်ဝန်ကြီးချုပ်ဖြစ်လာတဲ့ခါမှာဆိုလို့ရှိရင်ယောသတ်ကသူ့ရဲ့အဖေတွေသူ့ရဲ့အကိုတွေအားလုံးကိုခေါ်ပြီးမှဒီအေဂုဒူပီမှာချမ်းသာကြွယ်ဝစွာပျော်ရွှင်စွာအသက်ရှင်လာဖြစ်တယ်အဲ့ဒီနောက်ပိုင်းမှာသူတို့လူမျိုးတွေကအရင်များပြားလာတယ်။များပြားပြီးမှနေတဲ့ခါမှာအရင်အချိန်ကြာလာတဲ့ခါမှာယောသတ်ကခေါ်တော်မူခြင်းခံရတယ်။ယောသတ်ကဆုံးသွားပြီ။အဲ့ဒီနောက်ပိုင်းမှာဆိုရင်ဒီအဲ့ဒီအဲကုတုလူတွေကဘယ်လိုပြောလဲဆိုလို့ရှင်။ဟာဒီဣတိယလူတွေဆိုတာကဘယင်အမျိုးတွေမဟုတ်ဘူး။သူတို့ကဒီဝန်ကြီးချုပ်အမျိုးတွေမဟုတ်ဘူး။သူတို့ဆိုတာကဘာဖြစ်ရမလဲ။အလုံးလုံးခိုင်းရမယ်။သူတို့ကကျွန်တွေဖြစ်ရမယ်။ငါတို့သူတို့ကိုခိုင်းရအောင်ယောသတ်ကမရှိတော့ဘူး။အဲ့ဒီနောက်ပိုင်းမှာဣတိယလူမျိုးတွေကိုကျွန်းအဖြစ်သူတို့ကအလုံးလုံးခိုင်းတယ်။အရန်ပင်ပန်းတာဖြစ်ပါတယ်။ဆိုရင်ဒီလိုဘယ်လိုမျိုးပင်ပန်းလဲဆရာပုံတစ်ခုပြချင်တယ်နော်။ဒီပုံကြည့်မယ်ဆိုလို့ရှိရင်ပင်ပန်းတဲ့အရာတွေ့လို့ရမှာဖြစ်ပါတယ်။ခုမပဲရဲနာလို့ခဏနားနေတာခဏနားလို့မြောက်သွားလို့အဲဆိုရင်ဆရာတို့ဒီပုံကြည့်ခဲ့တယ်နော်ဒီပုံကြည့်တဲ့ခါမှာဆိုလို့ရှိရင်ဟာတနေ့လုံးအောင်လုံးရတယ်နော်နေပူလည်းလုံးရတယ်မိုးရလည်းလုံးရမှာပဲဘိုက်နာလည်းနားလို့မရဘူးလုံးရမှာပဲတဲ့နားလို့မရဘူးတဲ့အဲ့လိုမျိုးဣတိလလူမျိုးတွေကိုညင်းဆဲနှိမ့်ဆက်ပြီးမှအလုံးလုံးခိုင်းတယ်သူတို့ကအယံပင်ပန်းတဲ့ခါမှာဖျားခင်ကအဲ့ဒီပင်ပန်းချင်းကိုမြင်တဲ့အခါမှာဖျားခင်ကသူတို့ကိုကယ်တင်ပေးရမှာဖြစ်တယ်။အဲကြောင့်မလို့ဖျားခင်ကမောရှေကိုခေါ်တယ်နော်။ဒါလို့သမီးတို့အားလုံးမောရှေကိုသိလား။ဟုတ်တယ်နော်။မောရှေကိုခေါ်ပြီးမှမောရှေမင်းအဂုဒုပီကိုတွားပါ။ငါ့ရဲ့လူမျိုးတွေကိုမင်းကခေါ်လာခဲ့ပါ။သူတို့ကအခုအလုလုတယ်။အရန်ပင်ပန်းတယ်။
အဲကြောင့်မင်းကအဲ့ဒီကနေခေါ်လာပါမောရှိကိုပြောတဲ့အခါမောရှိကအာကျွန်တော်ကစကားလည်းမပြောတတ်ဘူးအားတယ်ဖျားလည်းခင်အစွမ်းအစားမရှိဘူးသူတို့ကတကူပြပါတခခုပြပါဆိုရင်ဘယ်လိုလုပ်ရမလဲမစိုးရိမ်နဲ့တဲ့မင်းလက်ထက်မှာရှိတဲ့တောင်ဝေးတရားကိုလွတ်ချလိုက်မယ်ဆိုမွေဖြစ်သွားမှာဖြစ်တယ်မင်းအဲ့ဒါပြပါဒါဆိုရင်သူတို့ကမင်းနဲ့ဖျားခင်အတူတူရှိတယ်ဆိုတာကိုသိပြီးမှမင်းစကားကိုနားထောင်မှာဖြစ်တယ်သွားပါနော်မင်းအကူအာရုံနဲ့အတူသွားပါဆိုဖျားခင်ကမောရှိကိုခိုင်းလိုက်တယ်။အဲဒီခါမှာမောရှိကတွားတဲ့ခါမှာနော်အဲကတူပြီးရောက်သွားပြီ။ရောက်သွားတဲ့ခါမှာဖရော့ဘီယွန်စကားပြောတာပေါ့။အာငါတို့လူမျိုးတွေကိုတောမှာဆူတောင်းခွင့်ပြုတ်ပါတောထဲတောပြီးမှဦးပြုတ်ခွင့်ပေးပါ။ဟာအဲ့လိုလုပ်လို့မရဘူး။ငါတို့နဲ့ဖျားခင်ငါတို့ကငါတို့ဖျားခင်ကိုဆူတောင်းမှာဖြစ်တယ်။ဟာမင်းတို့ဖျားခင်ကဘာတကူရှိလဲ။အဲ့လိုပြောတယ်အတကူရှိတယ်ဆိုရင်တခုခုပြပေါ့အဲ့လိုပြောတဲ့ခါမှာမောရှိကဖျားခင်မာထားတဲ့တိုင်းမလုပ်လဲသူ့လန်တန်ကိုပစ်ချလိုက်အဲ့ဒီကမှာအဒီလန်တန်ရုတ်ပြတ်မွေဖြစ်လာတယ်အရင်ကြောက်စရာကောင်းတယ်ဟာတကယ်သူတို့တကူပြနေတာပဲအဲ့ဒီခါမှာဖာရောဘီယံကပြောလဲဟာအဒီလာအဲ့ဒီဟာလောက်ကတော့ငါတို့လူတွေလုတ်တက်ပါတယ်ဆိုပြီးသူတို့ရဲ့နတ်ဆရာတွေမော်ဆရာတွေခေါ်ပြီးမှသူတို့လည်းသူတို့လန်တန်ပစ်ချတယ်တောင်ဝေးပစ်ချတဲ့ခါမှာသူတို့ရဲ့တောင်ဝေးလည်းမွေဖြစ်လာတယ်မွေဖြစ်လာတဲ့ခါမှာဆိုလို့ရှိရင်မောရှေတို့ရဲ့မွေကလေအဲ့ဒီသူတို့မောဆရာတို့ရဲ့မွေကအလုံးဝါးစားပလိုက်တယ်ဘူဒူနိုင်လဲမောရှေရဲ့မွေကနိုင်တယ်နော်အဲ့ဒီခါမှာဖာရောဘုရင်ကဟာမင်းတို့မွေနိုင်လဲမရဘူးမင်းတို့လူကိုဆိုတာတွားခိုင်းလို့မရဘူးဟောပြီဒါဆိုဖျားလက်ကင်ကတန်ဆယ်မျိုးခတ်မယ်နော်ငါလူတွေကိုပြန်လွတ်ပါမလွတ်ဘူးဆိုရင်မင်းတို့ကိုတန်ဆယ်မျိုးခတ်မယ်ဒီဆယ်မျိုးတန်ခတ်မယ်ဆယ်ပထမဆရာပြောပြမယ်နော်ပထမကဘာလဲဆိုရင်မောရှိရဲ့ပထမကဒီပုံကြည့်အောင်နော်ဒီပုံကြည့်မယ်ပထမကဒီမောရှိကဒီလန်နဲ့လေဒီမြည်ရေကိုရိုက်မယ်ဆိုလို့ရှိရင်လေဒီရေကတွေးဖြစ်သွားမယ်နော်ဒီတွေးဖြစ်သွားမယ်တွေးဖြစ်သွားတဲ့အခါမှာဆိုလို့ရှိရင်အဲ့ဒီရေထဲမှာရှိတဲ့ငါးတွေလည်းအားလုံးတည်သွားပြီဒီထဲမှာတက်ရှင်တဲ့တတော်အလုံးတည်သွားတဲ့ခါမှာအယဲနန်တာဖြစ်တယ်နော်ငါတည်ကောင်းနဲ့နော်ငါတည်ကောင်းနဲ့အယဲနန်တဲ့ခါမှာအဲ့ဒီရေကတောက်လို့မရတော့ဘူးအဲ့ဒီမြစ်တွေရေတွေချောင်းတွေပဲတွေးဖြစ်တာမဟုတ်ဘူးသူတို့အိမ်ထဲမှာရှိတဲ့ခွက်တွေအိုးတွေထဲမှာရှိတဲ့ရေတွေအားလုံးကတွေးဖြစ်သွားတဲ့ခါမှာအယဲညစ်ပတ်တယ်နော်အကြောင်သူတို့အဆင်မပြေတော့ဘူးဒါပေမဲ့ဖာရောဘုရင်ကမပြောင်းလဲမတော်ရဘူးတဲ့မင်းတို့ဒီလိုမျိုးနမိတ်လက္ခဏာတတ်မယ်မင်းတို့လူကိုဆိုမလွတ်ဘူးအဲဆိုရင်ဒုတိယနမိတ်လက္ခဏာပါလဲဖျားခင်ဒုတိယနမိတ်လက္ခဏာနော်ဒုတိယတန်ခတ်တယ်အဲ့ဒါကပါလဲဆိုရင်ဒီဖားလေဖားဒီမောရှေကစူတောင်းလေးကဖားတွေကဒီပုံကြည့်မယ်နော်ဒီဖားတွေကတက်လာပြီးမှလေမြစ်တွေချောင်းတွေနဲ့အားလုံးတက်လာပြီးမှကုန်းပေါ်တက်လာပြီးမှဒီအဲကူတပီလုံးမှရှိတဲ့သူတို့အိမ်ဒီမှာဝင်လာတယ်သူတို့အဲခန်းထဲမှာဝင်လာတယ်သူတို့အဲရာထဲမှာဝင်သွားတယ်သူတို့မိဘချောင်းထဲမှာဝင်သွားတယ်သူတို့သမင်းစားပကံထဲမှာခုံတက်ပြီးမှတွားနေတယ်အာအဆင်မပြေတော့ဘူးအဲ့ဒီခါမှာဖာရောဘီကနောင်သားရတယ်တောင်းပန်ပါတယ်ဒီဖားတွေအားလုံးမောင်းထုတ်ပေးပါမောရှေဒါဆိုရင်မင်းတို့လူကိုပြန်ခိုင်းမယ်မောရှေကဆုတောင်းတယ်ဖျားခင်အဲ့ဒီခါမှာအဲ့ဒီဖားတွေကအိမ်မပြန်ဘူးနော်သူတို့အိမ်ကပုံမှန်လဲတို့မြစ်တွေချောင်းတွေနဲ့တက်လာတာမဟုတ်ဘူးလားအခုတို့အိမ်မပြန်ဘူးအဲ့မှာပဲတည်သွားပြီအဲ့ဒီမှာတည်သွားတဲ့ခါမှာတို့တို့အဲ့ဒီဖားအတေးကောင်တွေကိုစုထားတဲ့ခါမှာအယံနန်းတယ်နော်အဲ့ဖားတွေဖားတေးကောင်ကအယံနန်းတာဖြစ်တယ်တပီလုံးနန်းကုန်ပြီဖားမရှိတော့တဲ့ခါကျတော့ဖာရောဘီယံကမတော်ရဘူးပြန်ဖြစ်တယ်အဲ့ဆိုဖျားကင်ကတတ္တရာကျင်းနော်တန်ခတ်တဲ့ရကချင်းကောင်မောရှိရဲ့ဆူတောင်းတဲ့ကမှာချင်းကောင်းလေးအများကြီးဒီချင်းကောင်းလေးရောက်လာတယ်။ဒီချင်းကောင်းလေးကမြေမို့နော်ဒီအဲကိုတို့ပြည်မှာရှိတဲ့မြေမို့ဆိုရင်အများကြီးမဟုတ်ဘူးလား။မြေမို့ကနည်းနည်းလေးပဲရှိလား။မြေမို့ကိုလက်တဆုပ်မှကိုင်မယ်ဆိုရင်ဘလောက်များလဲအမုံပေါင်းအများကြီးပဲနော်ရေလို့မရဘူး။အဲ့ဒီမြေမို့လောက်များတဲ့ချင်းဒီကောင်းလေးတက်လာပြီးမှဒုက္ခပေးတဲ့ခါမှာဟာမောရှိဒီချင်းတွေကိုဖယ်ပေးပါမောရှိကဆူတောင်းတဲ့ခါမှာဖျားခင်ချင်းတွေဖယ်ပေးလိုက်တယ်။အဲ့ဒီခါမှာဖာရောဘီယံပြောလဲမတော်ရဘူးတဲ့မင်းတို့လူကိုငါတို့လွတ်လို့မရဘူး။
အားဆိုရင်ယင်ရဲနော်နံပါတ်၄နံပါတ်၄ဖျားကြီးကဒီယင်ရဲစေလွတ်လိုက်တယ်ဒီယင်ရဲကအရင်ကြမ်းတမ်းတဲ့ယင်ရဲဖြစ်တယ်နော်ဒီယင်ရဲကအရင်ကြမ်းတမ်းတယ်မောင်းထုတ်ပေမဲ့ပြန်လာတယ်နော်အရင်ဆိုးတယ်တပီလုံးယင်ရဲပြည့်နဲ့တော်တဲ့ခါမစင်ယင်ကောင်တော့ဝင်ကောင်အရင်မြနေလို့ကောင်းလားနော်မင်းလို့မရအဒီရင်ကောင်းရိုးရိုးရင်ကောင်းမို့အရင်ဆိုးတယ်ဟာဖျားမောရှိရဆူတောင်းတဲ့ခါမှာအဒီရင်ရင်လဲပျောက်သွားပြီဖရော့ပြင်ဘာပြောလဲမတော်ရဘူးတဲ့မတော်ရဘူးအဲ့ဆိုရင်ဘာပြင်ဖြစ်မလဲဖျားခင်နောက်ထပ်နံပါတ်5ချိန်မြောက်တန်ခတ်တယ်အဲ့ဒါကအလွန်ပြင်းထန်တော့ယောဂါပိုးရောက်လာတယ်အဲ့ဒီယောဂါပိုးရောက်လာတဲ့ခါမှာဆိုရင်ဒီသူတို့တရိတ်ဆန်တဲ့အားလုံးကနော်ယောဂါဖြစ်ပြီးမှတေးကုန်ပြီမောရှိရဆူတောင်းတဲ့ခါမှာဖျားခင်အဲ့ဒါပြန်ရုပ်သိမ်းပေးတယ်အဲ့ဒီခါမှာဖာရောပြင်ဘာပြောလဲမတော်ရဘူးပြန်ပြောတယ်ဆွန်ပြားခင်ဘာပြန်လို့မလဲနောက်ဆက်နံပါတ်ချိန်6ချိန်မြောက်နော်အဲ့ဒီတန်ခတ်ချင်းကဘာလဲဆိုရင်သူတို့လက်တွေမှာနော်သူတို့ခန္ဓာကိုယ်တွေမှာနော်အဖုအကျိတ်လေအဖုအကျိတ်ဖြစ်တဲ့ယောဂဟုတ်ရောင်ပြီးအဖုအကျိတ်ဖြစ်ပါရဲ့နာတယ်အဲ့ဒီယောဂစေလွတ်တယ်အာမောရှိဆူတောင်းပေးပါဦးအမောရှိကဆူတောင်းတယ်ပျောက်သွားပြီအဲ့ဆိုရင်ဖာရောပြင်ကဘာပြန်ပြောလဲမတော်ရဘူးတဲ့ပြန်ပြောတယ်ဟုတ်ပြီအဲ့ဆိုဖျားကြီးရဲ့နံပါတ်ဘယ်လောက်လဲနံပါတ်ခုနှစ်နော်နံပါတ်ခုနှစ်ချိန်မြောက်တန်ခတ်တယ်အဲ့ဒါကမိုးတီးလေမိုးတီးတခါမှမရွာဘူးတဲ့မိုးတီးအကြီးကြီးပဲအဲ့ဒီမိုးတီးကကြမယ်ဆိုရင်ခေါင်းမှထိမယ်ဆိုရင်ခေါင်းကိုယ်တော့မှဖွင့်တယ်နော်တိရစ္ဆာန်ကိုထိစဉ်တိရစ္ဆာန်တွေမှာအကြောင်းတိရစ္ဆာန်တွေကိုဆိုတာဖယ်ထားမှဖြစ်တယ်မိုးတီးကြလို့မရတယ်နော်ဒါမဲ့မိုးတီးကြမယ်ဆိုတော့တူတူမှမတီးတာနော်အဲ့ဖျားကြီးကမိုးတီးစေလို့တဲ့ခါမှသူတို့တွေဆန်တယ်မူတီကြပြီးတည်တယ်တချို့လူတွေဆိုရင်ခေါင်းမှာထိပြီးတည်မှာနော်အရင်ကြောက်ဆရာကောင်းတယ်ဟာမောရှိဆူတောင်းပါဦးဟာမောရှိကဆူတောင်းတဲ့ခါမှာမူတီလေးရက်သွားပြီဒါဆိုရင်ဖော်ရော့ပင်ကဘာပြောလဲသွားပါပြောလားမသွားရဘူးအဲ့ဆိုရင်နံပါတ်8ချိန်မြောက်နံပါတ်8ချိန်မြောက်ပါလေကျိုင်းကောင်းကျိုင်းကောင်ဖျားခင်ကြိုင်းကောင်းလေးသွားပါတော့သူတို့ရဲ့အတီးနဲ့အားလုံးကိုက်ဖြတ်ပါအဲ့နဲ့ကြိုင်းကောင်းလေးကအများကြီးလာပြီးမှခုနမိုးတီးကြတဲ့ခါမှာလေပျက်စီးသွားတဲ့ရာအများရှိတယ်နော်ပျက်စီးသွားတဲ့တစ်ပင်တွေသူတို့စိုက်ခင်းတွေအများရှိတယ်မပျက်စီးပဲကြံခဲ့တဲ့အရာတွေလည်းရှိတယ်အကြောင်းအခုကြိုင်းကောင်းလာတဲ့ခါမှာဆိုရင်အဲ့ဒီကြံနေတဲ့အစိမ့်စိမ့်လေးတွေအားလုံးကိုသူကစားလာမို့အကုန်လုံးကိုက်ဖြတ်လိုက်တယ်အားလုံးဖျက်စီးလိုက်တယ်ဘာမှစားစရာအစိမ့်လည်းမရှိတော့ဘူးဟာမောရှေလို့ပါအောင်ဆူတော့မအောင်မောရှေဆူတောင်းတဲ့ခါမှာဆိုရင်အဲ့ဒါလည်းမရှိတော့ဘူးအဲ့ဆိုရင်ဖာရောပြင်ဘာပြောလဲမတော်ရဘူးတဲ့ဖာရောပြင်ရဲ့စိတ်မပြောင်းလဲဘူးနော်အဲ့ဆိုဖျားတခင်ကနောက်တစ်ခုအဲ့ရမောင်မိုက်တွေထူထပ်တဲ့မောင်မိုက်စေလို့တဲ့နံပါတ်9ချိန်မြောက်နော်နံပါတ်9ချိန်မြောက်အဲ့ရမောင်မိုက်တွေထူထပ်တဲ့မောင်မိုက်နော်တပ်ပြီးထွန်းလေးတေချာမမီရဘူးနော်အဲ့ဒီချိန်မှာဆိုတပ်ပြီးလည်းမရှိဘူးနော်မီးတုံးနဲ့တွားပေမဲ့လည်းမီးတုံးဆိုတာအဝေးကြီးမီးရမလားမမြင်ရဘူးနော်၃ရက်ပတ်လုံးမောင်မိုက်တယ်အရန်ထူထပ်တဲ့မောင်မိုက်အော်သူတို့ကအရန်မောင်တဲ့ခါမှမနေတတ်ဘူးနော်နေလဲမပူတဲ့ခါကျတော့အဝတ်လဲလမ်းလုံးမရဘူးကြောက်လဲကြောက်တယ်ဟာမောရှိဆူတောင်းပေးပါမောရှိကဆူတောင်းတဲ့ခါမှအဲ့ဒီမောင်မိုက်လဲပျောက်သွားပြီဒါပေမဲ့ဖာရောပင်ကဆက်လက်မတော်ခိုင်းအောင်မလားမတော်ရဘူးပြန်ဖြစ်တယ်သူဖျားခင်ကပြောတယ်ဒီတစ်ခေါက်ဆိုတာနောက်ဆုံး၁၀ချိန်မြောက်၁၀ချိန်မြောက်တန်ခတ်မယ်အဲ့ဒီတန်ခတ်မယ်ဆိုလို့ရှိရင်သူတို့ကဒီ ETL မျိုးတွေကိုလွတ်ပေးมาဖြစ်တယ်အဲဆိုဒီ၁၀ချိန်မြောက်မှာတန်ခတ်တဲ့အရာကဘာလဲเนาะဒီ၁၀ချိန်မြောက်မှာတန်ခတ်တဲ့အရာကတော့ဒီခုနဆရာတို့ပြောတဲ့ပွဲတော်ပတ္တခါပွဲတော်နဲ့ပတ်သက်တဲ့အရာဖြစ်ပါတယ်ဒီ၁၀ချိန်မြောက်တန်ခါဘယ်လိုခတ်လဲဆိုလို့ရှိရင်အာအဲဂရုပီမှာရှိတဲ့တာဝုတွေအားလုံးကိုအဲ့ဒီညမှာဖျားကြီးကဒီတာဝုတွေအားလုံးကိုချိန်ချင်းတာဝုတွေအားလုံးကိုတည်ချင်းပေးမယ်တည်ချင်းတန်ပေးမယ်ဆိုအဲ့ဒီတည်ချင်းတန်ကနေလွတ်မြောက်ခြင်းလေဆိုလို့ရှိရင်မလုပ်ရမလဲပတ္တခါပွဲလုပ်ရမယ်ပတ္တခါပွဲပါဝင်ရမယ်ဒီပတ္တခါပွဲပါဝင်မယ်ဆိုလို့ရှိရင်ဒီတည်ချင်းကနေလွတ်မြောက်မယ်ဒီနေ့ဆရာပြောတဲ့ပတ္တခါပွဲဆိုတာအဲ့ဒါဖြစ်ပါတယ်နော်ဒီပတ္တခါပွဲဆိုတာအဲ့ဒါဖြစ်ပါတယ်အဲ့ဆိုဒီပတ္တခါပွဲနဲ့ပတ်သက်ပြီးဆရာအသေးစိတ်ဆက်ပြောချင်ပါတယ်နော်အားလုံးအာရုံစိုက်ပြီးနားထောင်ပါနော်ဒီပတ္တခါပွဲလုပ်မယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုရင်ဒီတိုးတကောင်ကိုယူလာရမယ်เนาะပြီးမှဒီတိုးကိုတတ်မယ်
ဒီတို့ရဲ့အသွေးကိုဒီတကတုတ်မှာလိမ့်မယ်တကတိုင်မှာလည်းလိမ့်မယ်ပြမဒီတို့တငယ်အသွေးကိုမိဒီတို့တငယ်ရဲ့အသားကိုမိကင်ပြီးစားမယ်ဟောဒီအရနဲ့ပတ်သက်ပြီးစံစာမှာရေးထားပါတယ်ဆက်စံစာတစ်ပိုက်ဖတ်ကြည့်အောင်နော်သမယကျမ်းခန်းကြီး7နှစ်အငယ်9နှစ်မှာဖြစ်ပါတယ်တိုးတငင်ဤအသားကိုစားရသောအင်ဤတကားထုတ်နှင့်တကားတိုင်နှစ်ဖက်၌တိုးတငင်ဤအသွေးကိုယူ၍ထိုးရမည်အဲ့ဒီလိုမယ်တိုးတငင်ဤအသွေးကိုယူပြီးမှတကားထုတ်မှရောတကားတိုင်မှရောတုပ်ရမယ်လို့ပြောတယ်ဆိုရင်အငယ်73ထမောကျမ်းအခန်းကြီး7နှစ်အငယ်73မှာဆက်ဆက်ဖတ်မယ်နော်တိုးတငင်ဤအသွေးသည်တင်တို့နေရာအိမ်၌တင်တို့ဤလက္ခဏာတက်တည်ဖြစ်၍ထိုအသွေးကိုငါမြင်သောအခါတင်းတို့ကိုငါလွန်သွားမည်ထိုတို့အေဂရုပီကိုငါဒီတန်ခတ်သောအခါဖြက်စီချင်းပေဥပတ်တီတင်းတို့ကိုမတိမရောက်ရာခဲ့ဒီနောက်ကပတ်တော့ဘာပြောလဲဆိုလို့ရှိရင်ဒီတိုးတငယ်အသွေးကိုတကားမှာလိမ့်ထားမယ်တုတ်ထားမယ်အဲ့ဒီအိမ်ထဲမှာနေနေမယ်ဆိုရင်ဖျားလခင်ကဖြက်စီချင်းကောင်းကြီးတမန်လာတဲ့ခါမှာအဲ့ဒီအိမ်ထဲမှာနေတဲ့လူကိုမထိခိုက်ဘူးမတတ်ဘူးလို့ပြောတယ်အဲ့ဒီအနေနဲ့ပတ်သက်ပြီးဆရာဒီပုံတစ်ခုကြည့်မယ်နော်ဒီပုံတစ်ခုတစ်ချက်ကြည့်အောင်ဒီညအတင်းမတူထားတဲ့အင်းတော်ရဲ့အထဲမှာရှိတဲ့တောင်းဒီအလုံးကိုငါကတတ်ပြီမယ်ဒီရဲ့တကားမှာအတင်းတူထားတယ်ငါဝင်လို့မရဘူးဒီအင်းရဲ့တကားမှာလေအတေးတုတ်ထားတာပဲမဝင်လို့မရဘူးဟဲ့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 ဒီအင်းရဲ့တကားမှာလေအတေးမတုတ်ထားဘူးအထဲမှာရှိတဲ့သူတို့ရဲ့တောင်းကိုငါကတတ်ပြီမေဟဲ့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 ဟုတ်ပြီဒီပုံကြည့်တဲ့ခါမှာကြောက်စရာကောင်းလေနော်။အော်ဒီဖြက်စီတပါလာတဲ့ခါမှာဘယ်အိမ်မှာဘယ်အိမ်မှာတွေးတုတ်ထားလဲ။အော်တွေးတုတ်ထားတဲ့ရာတွေးမစင်သူကတတ်လို့မရဘူး။အော်ဒီအိမ်မှာတွေးမတုတ်ထားဘူးပဲ။ဒါဆိုဒီအိမ်ဝင်တော့ပြမဒီအိမ်ကတာဝုတွေအလုံးတေးရမှာမဟုတ်ဘူးလား။နောက်အဲဆိုလို့ရှိရင်ဘုဒ္ဓအိမ်ကဒီတွေးတုတ်ထားလဲ။ဟော။အေကတုလူတွေအိမ်မှာဆိုရင်တွေးတအိမ်မှမတုတ်ထားဘူး။သူတို့ကဖျားလိခင်ကိုလည်းမယုံကြည်ဘူး။ဖျားလိခင်ကိုလည်းမတည်ဘူး။သူတို့ကနတ်ဖျားပဲယုံကြည်တယ်။ဒါပေမဲ့ဖျားလိခင်ရဲ့တာသမီတွေကဖျားလိခင်ကိုမယုံကြည်ဘူးလား။ယုံကြည်တယ်။ဖျားလိခင်ကအဲ့လိုလုပ်ပါလို့ပြောတဲ့ခါမှာသူတို့ကတအိမ်တအိမ်တွေးတိုးတကောင်တကောင်တတ်ပြီးမှအဲ့လိုလုပ်တယ်။အဲ့ဒီညမှာဆိုတာကဣတိလလူမျိုးတွေရဲ့တာဝူတွေလေတာဝူတရားမှမတည်ဘူး။ဒါမဲ့အေဂဒုပြည်မှာရှိတဲ့တာဝူတွေအားလုံးကတည်တယ်အေဂဒုလူမျိုးတွေနော်ဖျားရှင်ကိုမယုံကြည်လူတွေဟိုးဘယင်ကနေစပြီးမှဟိုးကျွန်တီနော်အေဂဒုလူမျိုးကျွန်တွေရဲ့တာဝူတီအားလုံးတည်တယ်အဲဆိုလို့ရှင်ဘယင်ရဲ့တာဝူလည်းမတည်ဘူးလားဟာဖာရောဘယင်အရန်ကောင်းပါလေခုနဖာရောဘယင်ရဲ့တာဝူလည်းတည်သွားပြီအဲ့ဒီခါမှာကဲပြန်ပါမင်းတို့ပြည်ကိုမင်းတို့ပြန်ပါမင်းတို့ဖျားရှင်ကိုမင်းတို့လွတ်လပ်စွာကိုးကွယ်ပါအကြောင်းပြန်ခိုင်းလိုက်တယ်နော်နောက်ဆုံးတာဦးတည်တဲ့ခါကျမှပြန်ခိုင်းတာဖြစ်ပါတယ်ဒီနေ့ဆရာပြောချင်တဲ့ပတ္တခါပွဲကအရန်အရေးကြီးတာဖြစ်ပါတယ်နော်ဒီပတ္တခါပွဲမှာတိုးအတုံးပြုတ်တယ်နော်ဒီတိုးရဲ့အသွေးကိုတကားတုံးမှာတုတ်လိမ့်တယ်တကားတိုင်မှာတုတ်လိမ့်တယ်ဒီတိုးရဲ့အသားကိုမိကင်ပြီးစားတယ်အဲဆိုဆရာပြောခဲ့ပါတယ်ပတ္တခါပွဲဆိုတာကဘာပွဲရဲ့အရေးလဲခရစ်စမတ်ပွဲနော်တခင်ယေရှုရဲ့အရေးဖြစ်ပါတယ်ဆိုဒီပတ္တခာပွဲမှာတုံးတဲ့တိုးတငယ်ကယေရှုကိုပုံဆောင်တာဖြစ်တယ်เนาะကျမ်းစာမှာဘယ်လိုပြောလဲဤလောကအပြစ်ကိုဆောင်တော်သောဖျားတငယ်တိုးတငယ်ကိုကြည်လော့ဒီလိုပြောတယ်เนาะဒီကျမ်းစာခဏခဏတားလို့သမီးတို့ကြားဖို့တယ်เนาะဤလောကအပြစ်ကိုဆောင်တော်သောဖျားတငယ်တိုးတငယ်လို့ခေါ်တယ်အစင်းပတ္တခာပွဲရဲ့စစ်မှန်တော်တိုးတငယ်ကသခင်ယေရှုဖြစ်တယ်တမဟောင်းမှာရှိတဲ့ပတ္တခပွဲရဲ့တိုးတငယ်ကတော့အရေးပဲဖြစ်ပါတယ်။ဒါဆိုရင်ဒီတိုးတငယ်ရဲ့အသွေးကိုတုတ်လိမ့်ထားတဲ့ခါမှာဖြက်စီချင်းတမန်တေချင်းတရားကနေလွတ်မြောက်ခွင့်ရတဲ့ကဲတော့ဒီနေ့သခင်ယေရှုစစ်မှန်တဲ့
ပတ္တခတိုးတဲ့ခင်သခင်ယေရှုရဲ့အသွေးတွန်းလောင်းတဲ့ခါမှာဒီအသွေးကိုမြင်တဲ့ခါမှာဆိုရင်တေချင်းတရားကလွန်သွားပြီတေချင်းတရားကစီရင်လို့မရတော့ဘူးလွတ်မြောက်ခြင်းခံစားရတယ်အဲကြောင့်ဒီသခင်ယေရှုကဒီပတ္တခတိုးတဲ့ခင်အသွေးကိုတွန်းလောင်းတဲ့ကဲတော့တာလို့သမီးတို့ရဲ့အပြစ်တွေကိုဆေးကြောဖို့ဆေးကြောလာတာမဟုတ်ဘူးလားဟုတ်ပါတယ်နော်သခင်ယေရှုရဲ့နာမည်အတိတ်ပဲတည်လားယေရှုဆိုတာဘာဘာသာစကားလဲယေရှုလို့မဲ့တဲ့အရာကဘယ်လိုအတိတ်ပဲရလဲနော်ကျမ်းစာထဲမှာမဿဲ27မဿဲအခန်းကြီး1အငယ်27ထဲမှာဘယ်လိုပြောလဲမိမိလူတို့ရဲ့အပြစ်ကိုကယ်ချွတ်မိတော့သူဖြစ်တော့ကြောင်းယေရှုဟူတော်မဖြစ်မဲ့ရမယ်အပြစ်ကနေကယ်ချွတ်တဲ့လူဖြစ်လို့ယေရှုလို့မဲ့ရမယ်ယေရှုရဲ့အတိတ်ပဲကအပြစ်ကနေကယ်တင်တဲ့လူလို့အတိတ်ပဲရတာဖြစ်ပါတယ်နော်ဆိုရင်ဘာလို့အပြစ်ကနေကယ်တင်ရမှာလဲတာတို့တမီးတို့အပြစ်မရှိဘူးလားနော်အပြစ်မလွန်ကျူးဘူးလားနော်တခါမှမလိမ်ဘူးဘူးလားဒေါသမထက်ဘူးဘူးလားမိဘစကားကိုအမြဲတမ်းနားထောင်လားနော်တခါတူငယ်ချင်းတွေကိုစိတ်လဲဆိုးတယ်နော်အမေမျိုးဖြစ်တယ်မဟုတ်လားဒါဆိုရင်ဆန်နေစကူလာတဲ့ခါမှာဆရာဆရာမတွေကစိတ်ဆိုးပါအဲ့လိုတင်ပေးလားမတင်ပေးပေမဲ့ဘာလို့စိတ်ဆိုးတက်လာလဲအဲ့ဒါကအပြစ်ဖြစ်ပါတယ်အာဒံနဲ့ဧဝကလည်းဖျားခင်ကမစားနဲ့ဆိုတဲ့အတီးစားတာမဟုတ်ဘူးလားဖျားခင်ကမစားခိုင်းဘူးကမဲဘုသူကစားခိုင်းလဲစားတာမနာကစားခိုင်းတာမဟုတ်ဘူးလားအာဒံနဲ့ဧဝကလည်းအတီးစားတာမဟုတ်ပါဘူးစားတာမနာရဲ့စိတ်ကိုစားလိုက်တာဖြစ်တယ်စားတာမနာရဲ့စိတ်ကိုလက်ခံလိုက်တာဖြစ်တယ်အဲ့ဒီခါမှဆိုရင်အပြစ်ဖြစ်သွားပြီအဲကြောင့်မွေးကလေးကအပြစ်ပါတယ်လို့ပြောတယ်မဟုတ်ဘူးလားဒါလို့တမီးတို့အဲ့ဒါကြောင့်မလို့ဆရာတို့ကမွေးကလေးကအပြစ်ပါလာတော့ကြောင်းအပြစ်မလွန်ကျူးလဲအပြစ်ပါလာလို့အပြစ်ရှိတာဖြစ်ပါတယ်။ဒါကြောင့်တားလို့သမီးတို့စိတ်ဆိုးတတ်တယ်စိတ်ကောက်တတ်တယ်ကြည်ကြက်တတ်တယ်အဲ့လိုလက္ခဏာဖြစ်လာတာမဟုတ်ဘူးလား။စာတန်စကားနားထောင်ခဲ့လို့အားလုံးအပြစ်သားတွေဖြစ်သွားတာဖြစ်ပါတယ်။နော်အပြစ်ရှိတော်သူကဖြောင်းမတ်တော်သူလားမဖြောင်းမတ်တော်သူလားအပြစ်ရှိတော်သူကဖြောင်းမတ်တော်သူမဟုတ်ဘူးနော်အပြစ်ရှိတော်သူကမဖြောင်းမတ်တော်သူဖြစ်တယ်။ဒါဆိုရင်ကျမ်းစာထဲမှာဘယ်လိုပြောလဲဆရာတစ်ချက်ဖတ်ကြည့်မယ်နော်။ဆာလံကျမ်းအခန်းကြီး38အငယ်20ဖတ်ကြည့်မယ်ဆိုရင်ဤတကားဒီသာရဖျားတဲ့ကားဖြစ်ဖြောင်းမတ်တော်သူတို့ဒီဝင်ရကြ၏။ဆိုတော့အပြစ်ရှိတော်သူဆိုတာကမဖြောင်းမတ်တော်သူလေ။ဒါပေမဲ့ဖျားခင်တကားကောင်းကင်နိုင်ငံတကားဆိုတာကဖြောင်းမတ်တော်သူကဝင်ရတယ်ပြောတယ်။ဒါဆိုရင်ဖြောင်းမအောင်မလုပ်ရမလဲခုနကတာလူသမီးတို့ရဲ့အပြစ်တွေအားလုံးကိုမလုပ်ရမလဲဟောယေရှုရဲ့အသွေးတော်ပတ္တခတိုးတဲ့ငယ်ရဲ့အသွေးတော်နဲ့ဆေးကြောရမှာပေါ့ဟုတ်တယ်နော်ဆရာကျမ်းစာနောက်တစ်ပိုက်ထပ်ပတ်ကြည့်မယ်နော်ကျမ်းစာတစ်ပိုက်ထပ်ပတ်ကြည့်အောင်ဟေဘဲဝါဒစာအခန်းကြီး9အငယ်22ဖြစ်ပါတယ်ပညာတရားအတိုင်းခတ်သိမ်းသောအရာတို့ကိုကုန်မတတ်အသွေးအဖြစ်စင်ကြယ်စေတတ်၏အသွေးမတွန်းလောင်းပဲအပြစ်လွတ်ခြင်းမရှိအသွေးမတွန်းလောင်းဘူးဆိုလို့ရှိရင်အပြစ်လွတ်ခြင်းမရှိလို့ပြောတာဖြစ်ပါတယ်အကြောင်းအသွေးတွန်းလောင်းတဲ့ခါမှာအပြစ်လွတ်ပြီလို့ပြောတယ်ဒီအသွေးကဘာအသွေးလဲသခင်ယေရှုရဲ့အသွေးဖြစ်တယ်နော်ဒီအသွေးတော်အပြစ်ကိုဆေးကြောတဲ့ခါမှာအပြစ်လွတ်ပြီလို့ကျမ်းစာကပြောတာဖြစ်ပါတယ်ယေရှုကအသွေးပဲချိန်တွန်းလောင်းလဲလာဝကတိုင်းမော်တက်သွားတဲ့ခါမှာနော်အသွေးတွေအားလုံးတွန်းလောင်းလိုက်တယ်အသွေးမရှိတော့ဘူးအဲ့ဒီအသွေးတွေအားလုံးကတာတို့တမီးတို့ရဲ့အပြစ်တွေအားလုံးကိုထာဝရကာလတည်းဆေးကြောလိုက်တာမဟုတ်ဘူးလားယေရှုရဲ့လက်ဝါးကတိုင်မှာပါပြောလဲအသွေးတွန်းလောင်းပြီးမှအမှုပြီးပြီးပြီးသွားပြီတဲ့ဘာပြီးသွားလဲအပြစ်ကနေကယ်တင်ပြီးပြီတာတို့တမီးတို့ရဲ့အပြစ်နော်ခုနဆရာပြောတဲ့အပြစ်အားလုံးရှိတယ်နော်ဒီအပြစ်တွေအားလုံးကိုယေရှုကအသွေးနဲ့ဘာလုပ်လိုက်ပြီလဲဆေးကြောလိုက်ပြီအသွေးနဲ့ဆေးကြောလိုက်တဲ့ခါမှာဖြိုးစင်သွားပြီတန့်ရှင်းသွားပြီအပြစ်မရှိတော့ဘူးအဲ့ဒီကမှဖြောင်းမတ်တော်လို့ဖြစ်လို့မရဘူးလားဖြစ်လို့ရပြီတာလို့တမီးတွေအပြစ်တွေအားလုံးယေရှုကလက်ဝါးကတိုင်မှာအသွေးတော်နဲ့ဆေးကြောလိုက်ပြီအသွေးတွန်းလောင်းတဲ့ခါမှာအပြစ်လွတ်သွားပြီခုနကဆရာတို့ပတ္တခတိုးတဲ့ငယ်အကြောင်းပြန်ပြောမယ်နော်ပတ္တခပွဲအကြောင်းပြန်ပြောမယ်ပတ္တခပွဲမှာဒီတကားမှာအသွေးတုတ်ထားတဲ့ခါမှာတေချင်းရောက်လာအသွေးတုတ်ထားတဲ့အိမ်ဆိုတာတေချင်းမခံရဘူးနော်တေချင်းမခံရဘူးတာဝုတွေအားလုံးအသက်ရှင်ခွင့်ရတယ်
ဒီတိုးတငင်ရဲ့အသွေးကြောင့်အတက်ရှင်ခွင့်ရတာဖြစ်ပါတယ်နော်ဒါပေမဲ့တကားထဲမှာအသွေးမတုတ်ထားတဲ့ဒီဖာရောဘုရင်ရဲ့အိမ်ဆိုတာကနန်းတော်ထဲမှာနေပေမဲ့အသွေးမတုတ်ထားလို့လေသူ့တကားမှာသူ့တကားမှာဆိုတာဘာတုတ်ထားလဲမသိဘူးနော်အရင်လာတဲ့ဆေးတုတ်ထားမှာပေါ့ဒါပေမဲ့အသွေးမတုတ်ထားတဲ့ကကျတော့သူ့တာဦးတည်သွားပြီဒါပေမဲ့အသွေးတုတ်ထားတဲ့အိမ်ဆိုတာကလွတ်မြောက်ခွင့်ရတယ်ဒီနေ့ဒီအသွေးတော်ကတော့တိုးတငယ်တခင်ယေရှုရဲ့အသွေးဖြစ်တယ်ဖျားခင်တဲ့တားတော်ဖျားခင်ရဲ့တိုးတငယ်ဖြစ်တဲ့ယေရှုရဲ့အသွေးလက်ဝါးကတိုင်မှာတွန်းလောင်းတဲ့ခါမှာတာတို့တမီတို့အပြစ်တွေအားလုံးကိုဆေးကြောပြီးမှဖြူရှင်တန်ရှင်တော်သူဖြစ်သွားပြီဖြာမတော်သူဖြစ်သွားပြီနော်ဒီအသွေးတော်ကိုမြင်တဲ့ခါမှာကျော်သွားပြီနော်တည်ချင်းကိုကျော်သွားပြီပတ်တခါနော် pass over လို့ဆရာပြောခဲ့တယ်နော်ကျော်သွားပြီတည်ချင်းကိုကျော်လွန်သွားပြီအသက်ရှင်ခွင့်ရပြီအတိတ်ဖြစ်ပါတယ်ဆရာနောက်ဆုံးစံစာတစ်ပိုက်ဖတ်ချင်ပါတယ်ယောမာအော်ဒါဇာအခန်းကြီး3အငယ်23 24ဖြစ်ပါတယ်အပေကြောင့်နိဟုမူကလူအပေါင်းတို့သည်သူစိတ်ကိုပြုတ်၍ဖျားခြင်းရှိတော်နှင့်အတည်ပြတ်ကြပြီယေရှုခရစ်ရဲ့နှုတ်တော်မူသောအဖြစ်အဖိုးကိုမပေးဘဲဖျားခြင်းကျေးဇူးတော်ကြောင့်ဖြောင့်မတ်ရသောရောက်ရကြ၏ဒီလိုပြောပါတယ်နော်ဒီစံစာအပေကြောင့်နိဟုမူကတဲ့ဆရာတို့ကအပြစ်လွန်ကျူးပြီးမှသူစိတ်လွန်ကျူးပြီးမှအတေပြတ်သွားပြီအပြစ်ရှိပြီးမှငရဲသွားတော့မယ်ဟုတ်တယ်နော်အပြစ်ရှိရင်ငရဲသွားမှာမဖြောင့်မတ်တော့သူမဖြစ်လို့လေဒါပေမဲ့တဲ့ဂျေဇုတော်ကြောင့်ဘာဖြစ်လဲတခင်ယေရှုတခင်ယေရှုအားဖြင့်နော်အဖိုးကိုမပေးပဲဂျေဇုတော်ကြောင့်ဖြောင့်မတ်ရတော့ရောက်ကြပြီယေရှုကရွေးနှုတ်တဲ့ခါမှာဘယ်ကနေရွေးနှုတ်တာလဲအပြစ်ကနေရွေးနှုတ်လိုက်တဲ့ခါမှာကျေးဇူးတော်ကြောင့်တာလူသမီးတို့ကဘယ်နေရောက်သွားပြီလဲဖြောင့်မတ်တဲ့နေရာရောက်သွားပြီဖြောင့်မတ်တော်သူဖြစ်ပြီအဖို့ခါကိုယေရှုကပေးလိုက်ပြီဟုတ်ပြီဆရာနောက်ဆုံးပြောမယ်နော်တာလူသမီးတို့အရန်ကြိုက်တဲ့မုတ်လေအရန်ကြိုက်တဲ့မုတ်ကိုအဖေတွေအမေတွေကဈေးကနေဒီတိုင်းတောင်းလာတာလားဝယ်လာတာလားမဟုတ်ကလေးဟာဒီမုတ်ကျွန်တော်တားနော်ကျွန်တော်တားအရန်ကြိုက်တယ်အဲကြောင့်ပေးပါကျွန်တော်တားကိုကြွေးချင်လို့ပါအဲ့လိုအဖေတွေအမေတွေကတောင်းလာတာလားမဟုတ်ဘူးနော်ဟာဒီမုတ်ဘယ်လောက်လဲယော့ပတ်စံအဲ့လိုပြီးမှဒီမုတ်ယူလာတာမဟုတ်ဘူးလားဒီမုတ်ရဲ့အဖိုးအခါကိုပေးပြီးမှယူလာတာဖြစ်တယ်အဲ့ဒီခါမှာတာလို့သမီးတို့ကအဲ့ဒီမုတ်ကိုစားတယ်မဟုတ်လားဟာအမေစားလို့ကောင်းတယ်ကျေးဇူးတင်တယ်အဲ့လိုမျိုးမပြောခဲ့ဘူးလားဒီမုတ်ရဲ့အဖိုးအခါကိုအမေနဲ့အဖေကဆိုင်ရှင်ကိုပေးလိုက်ပြီအဲကြောင့်တာလို့တမီးတို့ကအာရပတ်အစားလို့ရတာဖြစ်တယ်အခုလဲအဖိုးကိုမပေးပဲကျေးဇူးတော်အဖေဖြောင်းမရတော့ရောက်ကြပြီအဖိုးရှိတယ်အပြည့်အခါပါလဲတာတမီးတို့တည်လားအပြည့်အခါကတည်ချင်းအဲ့ဒီတည်ချင်းအခါကိုဘုရားပေးလဲယေရှုကလည်းဝါကတိုင်းမှာအဖိုးခပေးလိုက်တဲ့ခါမှာအခကျေသွားပြီတည်ချင်းကျေသွားပြီအပြစ်မရှိတော့ဘူးเนาะယေရှုတော်ကြောင့်ဖြောင့်မတ်ရတော့ရောက်ပြီအပြစ်မရှိတော့ဘူးအဲ့ဒီခါမှာဖြောင့်မတ်တော်သူဖြစ်လို့ရပြီဤတကားဒီသာရဖျားရတဲ့ကားဖြစ်ဖြောင့်မတ်တော်သူဝင်ရဤလို့ပြောမယ်ဆိုရင်ဖြောင့်မတ်တော်သားသမီးတို့ကဒီသခင်ယေရှုကအပြစ်ကိုဆေးကြောလိုက်ပြီအားလုံးစင်ကြယ်ပြီဒီလိုယုံကြည်တဲ့သားသမီးတွေကတော့ဖြောင့်မတ်တော်သူဖြစ်ပြီးမှကောင်းကင်နိုင်ငံဝင်ရမှာဖြစ်ပါတယ်ဒီနေ့ပတ်သက်ခပွဲတော်နဲ့ပတ်သက်ပြီးမဆရာအဓိကပြောချင်တဲ့အကြောင်းအရာကတော့ဒီတကားမှာတုတ်ထားတဲ့တွေးတဲ့ခါမှာဆိုရင်တည်ချင်းကနေလွမြောက်တကယ်တော့လဝကတိုင်မှာတွန်းလောင်းခဲ့တဲ့တခင်ယေရှုအသွေးတော်အဖြစ်ဆရာတို့ကအပြစ်တွေအားလုံးဆေးကြောပြီးမှဖြူစင်တန်ရှင်တော်သူဖြောင့်မတ်တော်သူဖြစ်ပြီလို့ဒီနေ့ပတ်သက်ခပွဲရဲ့အတိတ်ပဲကတော့ဒီအရာဖြစ်ပါတယ်အဆုံးထိတာတမီတို့နားထောင်ပေးလို့ကျေးဇူးအများကြီးပါတယ်ဆရာတော်နှုတ်ကပတ်တော်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်နော်တော်တမျိုးအားလုံးနှုတ်ကပတ်တော်ဒေသနားထောင်ခဲ့ရလားနှုတ်ကပတ်တော်နားထောင်ခြင်းအပြင်တော်တမျိုးတို့အားလုံးခွာရရှိလိမ့်မယ်လို့ယုံကြည်ပါတယ်ဒါဆိုရင်အခုနောက်ဆုံးဆုံးသက်ဆုတောင်းရအောင်နော်ဖျားသခင်ကျေးဇူးတင်ပါတယ်ဒီကနေ့မှလည်းဖျားသခင်ကတာသမီးတွေအတွက်တန်ဖိုးရှိတဲ့နှုတ်ကပတ်တော်ကျားနာခွင့်ပြင်ဆင်ပေးတဲ့ဖျားခင်ကိုကျေးဇူးတင်ပါတယ်။ဖျားခင်ဒီနေ့တအားတို့သမီးတို့ကျားနာခွင့်ရတဲ့ဒီနောက်ကပတ်တော်အားဖြင့်အဲတအားတို့သမီးတို့ဆုံနာရမှာလဲသခင်ရှုရဲ့အသွေးတော်
သခင်ယေရှုအသွေးတော်ရဲ့တကူကလုံးလုံးနိုင်ပွဲအတွက်ဖျားခင်မှာစပစ်နာတော်မူပါတကယ်ဣသရေလအသွေးတုတ်လင်းထားတဲ့ဣသရေလလူမျိုးတွေရဲ့အိမ်မှာဖျားသခင်ကအသက်ချမ်းသာခွင့်ရတယ်လို့ပဲတတော်သမီးတို့လည်းဖျားသခင်ကသခင်ယေရှုရဲ့အသွေးတော်အားဖြင့်တကယ်ဖြောင့်မတ်တော်သူစင်ကြယ်ခွင့်ရပြီးတော့မှဖျားသခင်ရဲ့နိုင်ငံတော်ကိုအစီတမရှိဝင်ခွင့်ရလို့လည်းဖျားသခင်ကိုယေရှုတင်ပါတယ်ဒီကနေ့အချိန်တိုင်းပြင်ဆင်ပေးတဲ့ဖျားသခင်ကိုယေရှုတင်ပါတယ်စတောင်းတဲ့ခါမှာသခင်ယေရှုနာမကိုမြည်ပြည့်၍စတောင်းဆက်ကပ်ပါတယ်ဖဖျားသခင်အာမင်တော်တို့သမီးတို့ရေနောက်တစ်ပတ်မှလည်းတော်တို့သမီးတို့အားလုံးနဲ့ပြန်လည်ဆုံတွေ့မယ်နော်ဘိုင်ဘိုင်သင်္ကြန်လုံးသင်္ကြန်လုံးတိ